မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့စက်တမလ5ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းနာဒေသတွေကသတင်းတွေတိုင်းနာတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16 meter 19.3 megahertz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါတဲ့တွေတဲမှာတော့ချင်းလူတို့ဖွံ့ဖြိုးရေးကွန်ရက်ကချင်းစစ်ဘေးရှောင်ပြည်သူတွေအတွက်300ကျော်ကိုရိတ်ခါတွေကိုပေးအပ်ခဲ့ပါတယ်။မိုခါမုံတိုင်းတံခံခဲ့ရတဲ့ရခိုင်မှာအကြောင်းတချို့ကိုအခုအချိန်ထိမဖွင့်နိုင်သေးပါဘူး။မိုခါမုံတိုင်းခံခဲ့ရတဲ့ရခိုင်မှာတော့အကြောင်းတချို့ဟာအခုအချိန်ထိပြန်ပြီးတော့မဖွင့်နိုင်သေးပါဘူး။သတင်းလွှာတွေတဲမှာတော့ချင်းပြည်နယ်တောင်ပိုင်းမတူပီမှာစစ်ကောင်စီရဲ့တပ်စခန်းဂိတ်တစ်ခုကိုချင်းကကွယ်ရေးတပ်ဖွဲ့မတူပီကတွားရောက်တိုက်ခိုက်ရမှာဘလို့မျိုးရလက်တွေရခဲ့ပါတယ်။ Greeny စစ်ဘေးရှောင်တွေဟာကဘာစားနဲ့ရိတ်ခါအဖွဲ့အကူအညီတွေကိုဘာလို့မျောလင့်နေကြတယ်လဲဆိုတာနဲ့လောက်သားရှားပါမှုဟာမုံပြည်နယ်တဲကရောဘာစိုက်ပျိုးရေးလုပ်ငန်းကိုဘလို့မျိုးတက်ရမှုတွေဖြစ်စေတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။ချင်းလူထုဖွံ့ဖြိုးတိုးတက်ရေးကွန်ရက် Network for Chin Community Development NCCD ကချင်းပြည်နယ်မြို့နယ်ကစစ်ပေးရှောင်ပြည်သူအတွက်ကြက်သိန်း300ကျော်တန်ဖိုးရှိအရေးပေါ်စားနပ်ရိတ်ခါတွေကူညီခဲ့ကြပါတယ်။ဟာခါထန်တလန်မင်းတပ်နဲ့ကံပလဲမြို့နယ်အတွင်းကကြေးရွာရှိရွာစစ်ပေးရှောင်ပြည်သူတွေအတွက်ပြီးခဲ့တဲ့ဩဂုတ်လ20ရက်နေ့ကနေ30ရက်နေ့အထိစံစီစားတွေကိုကူညီခဲ့တယ်လို့ NCCD လက်ထောက်ညွှန်ကြားရေးမှူးဦးစင်မွန်ကပြောပါတယ်ရခိုင်ပြည်နယ်မှာမိုခါမုံတိုင်းတိုက်ခတ်ခဲ့တာ၄လလောက်ကြာသွားပြီဖြစ်ပေမဲ့အခြေခံစာသင်ကျောင်းတွေကတော့အခုချိန်ထိယာနုံပြည့်မဖွင့်နိုင်သေးဘူးလို့ဆိုကြပါရယ်မြို့ပေါ်ကျောင်းတွေယာနုံပြည့်ပြီးစီးပေမဲ့ကျေးရွာအများပြားမှာတော့စာသင်ကျောင်းတွေပြုပြင်ဖို့အများပြားကြံနေသေးတယ်လို့မုံတိုင်းသင့်ဒေတာကကျောင်းဆရာဆရာမတွေကပြောပါရယ်ပြိုပြက်နေတဲ့စာသင်ကျောင်းတွေမှာစာသင်နေရတာဟာလုံခြုံမှုမရှိတဲ့အတွက်ကလေးငယ်တွေမှာစိတ်ပိုင်းဆိုင်ရာထိခိုက်မှုတွေရှိလာနိုင်တယ်လို့ယသိတောင်မြို့ခန့်ကိုကျော်မင်းခိုင်ကပြောပါတယ်။ Greenyby ရဲ့နေရာနံ့ပြားမှာဩဂုတ်လတလအတွင်း Greeny Dollar ရေးတပ်ဖွဲ့နဲ့စစ်ကောင်စီတပ်တို့တိုက်ပွဲပေါင်း50ခန့်ဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်က110ဦးထက်မနည်းတေဆုံးခဲ့တယ်လို့ Greeny အမျိုးသားကာကွယ်ရေးတပ် KNDF ကဒီကနေ့စက်တင်ဘာလ5ရက်နေ့မှာတင်ထုတ်ပြန်ပါတယ်။လွယ်ကော်ဒီမော့ဆိုဖရူဆိုမဲဆက်မြို့နယ်အတွင်းမှာထိတွေ့တိုက်ပွဲဖြစ်ပွားခဲ့တာဖြစ်ပြီးစစ်ကောင်စီတပ်မှတူပုံမူအစဉ်ရှိသူအပါဝင်လူ100ကျော်ထက်မနည်းတေဆုံးတယ်လို့40ကျော်ထိခိုက်ဒဏ်ရာရှိတယ်လို့လည်းဆိုပါတယ်မြန်မာတရုတ်နယ်စပ်ဒေသမူဆယ်ဂိတ်မှာတော့နှစ်နိုင်ငံဝင်ထွက်သွားလာတဲ့အခါ၃နဲ့တစ်ခါ၃ကတ်တွေကိုမနေ့ကစတင်ပြီးတော့လုပေးနေပြီလို့ဆိုပါတယ်မူဆယ်နန်းတော်ဂိတ်မန်ဝင်းဂိတ်နဲ့စင်ပြူဂိတ်တွေမှာမြန်မာနိုင်ငံသားမှတ်ပုံတင်ကန်ဆောင်ထားတဲ့သူဘသူ့ကိုမဆိုနှစ်နိုင်ငံဝင်ထွက်သွားလာခွင့်တစ်ခါ၃ကတ်TPP ကိုစတင်လှုပ်ဆောင်ပေးနေတာဖြစ်တယ်လို့မူဆယ်ဒေသခံတွေကပြောပါရယ်အဲ့ဒီတစ်ခါ၃ကတ်ကိုလုံးမယ်ဆိုရင်တယောက်ကိုကျပ်ငွေ2000ကျော်ပေးဆောင်ရပြီးတက်တန်းကတော့6ည9ရက်ရပြီးတော့တရုတ်နိုင်ငံရွှေလီမြို့ထိဝင်ရောက်နိုင်ပါတယ်တရုတ်နယ်စပ်ဒေသဂိတ်တွေကိုစစ်တပ်ကအာဏာသိမ်းချိန်2021ခုနှစ်ဧပြီလကစပြီးတော့ပိတ်ထားခဲ့ရကနေနှစ်နှစ်ကျော်ကာလအတွင်းအခုလိုမျိုးနှစ်နိုင်ငံဝင်ထွက်သွားလာခွင့်ကတ်ကိုပြုလုပ်ပေးပြီးတော့တရုတ်ပြည်ဝင်ခွင့်ကိုပေးလိုက်တာဖြစ်ပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါရခိုင်မျိုးသားအဖွဲ့ချုပ် ULA နဲ့တစုံတရာဆွေးနွေးမှုမရှိဘဲလှုပ်ဆောင်နေရင်စစ်ကောင်စီရဲ့ဘင်္ဂလားဒေ့ရှ်ကဒုက္ခသည်တွေကိုမြန်မာနိုင်ငံကိုပြန်လည်လက်ခံရေးဆောင်ရွက်နေမှုကအောင်မြင်မှုရရှိနိုင်မှာမဟုတ်ဘူးလို့နိုင်ငံရေးလေးလာသုံးသပ်သူတွေကပြောပါရယ်အသေးစိတ်ကိုတော့နရင်ဂျရာသတင်းဌာနကအေးမြတ်ခိုင်ကသတင်းပေးပို့ထားပါရယ်ရခိုင်မှာထိန်ရှုပ်နေမြေအများစုကိုပိုင်ဆိုင်ဌာနမှဖြစ်တဲ့ ULA အစိုးရကိုဒီကိစ္စနဲ့ပတ်သက်ပြီးတော့စစ်ကောင်စီအနေနဲ့ဆွေးနွေးပြောဆိုဖို့လိုအပ်တယ်လို့ဘူးတိတော်မြို့နယ်ကပြည်သူ့လွှတ်တော်ကိုယ်စားလှယ်ဟောင်းဦးအောင်တောင်ရွှေကသုံးသပ်ပြောဆိုပါရယ်ဒီနေ့အနေထားမှာရမဘင်္ဂလားဒေ့ရှ်ထားမှာလေကရမအားရေးဆိုဒီအာစာဒီသူတို့မှလည်းအဖွဲ့အစည်းအများကြီးရပါတယ်
เวรูเพรูพันธุ์สุดที่ดีชีวิตตัวก็เลยกูว่าอุบิเกย์ไปต้องเย็นเงี้ยสุดที่เลือกได้ลูกทุกที่สวยมุมที่ดีชีวิตนี่ท่าบ่นะสุดเกย์ยับไปนี่ท่ามาดีนี่เป็นรักแห่งสุสงว่าเราที่พันธุ์กูเลยแล้วคู่ก็ใครไปมาดีนี่อยู่เลยกาลีทิ้งช่วงนี้ไม่ดีอันยากินะสมุทัยเชิงกาลามาดีพักก็อยู่เลยสุรากุตคู่เลยส่วนนี้แต่บางมุมมีชีวิตนะสายกองสีมาดีจะไปแต่ภาพแต่ละนี่พูดสุดเก๋โอ้รักแห่งที่กินใจเอามาพูดรวมมาสิ่งของสิ่งที่หาเปลี่ยนเลวยาวลำเอตุขาตีริด้วยมารอดีตามาตุรพกจุดินพิเศษทาราริโกยามานายเอชิไซนายเอเดกาแตยงเซชาคุกาจีเกรินเนตตะมันริโกสิ่งของสิ่งที่ทางสู่วงจีอุกุโกลันอุสานเนอพเวกาปีเกเรเซติมาลันเนยานิมาตัวยาวพิจารณาเกบารีเอริอพเวหาจังเบลเลวเปลี่ยนเลขาเยสคันเปลี่ยนเลวยาวลำเอเนยสควาตุริโกเปลี่ยนเลนียาชาทามะจิงชาวตองจีวานะลาโพคองยาอีเนียชาทาเยสคันริโกตวายอกจิชุเคจาราဖြစ်ပါတယ်อခုตวายอกเคเรอพเวมาตันยง16คู่กอจีเกเรปาเกเปเมเบနိုင်ငံตันยงတွေဖြစ်တယ်ဆိုราကိုတော့စေကောင်းစီဖက်ကပွင့်လင်းမြေသားစွာထုတ်ပြန်ထားတာမျိုးမရှိပါဘူးဒုက္ခသည်တွေပြန်လည်လက်ခံရေးကိစ္စကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်လက်ထက်ကတည်းကကြိုးပမ်းလာတာဖြစ်ပေမဲ့အထာမမြောက်ခဲ့သလိုလက်ရှိမှာလည်းစစ်ကောင်စီကပြန်လည်လက်ခံရေးကိစ္စတွေကိုနိုင်ငံတကာကိုခေါ်ပြရုံအစင်သာရှိပြီးအောင်မြင်ဖို့ခေရန်နေလို့ဘူတိတော်မျိုးတွေကပြည်သူ့လွှတ်တော်ကိုယ်စားလှယ်ဟောင်းဦးအောင်တောင်ရွှေကဆက်ပြောပါရယ်ဒါအပြင်ရခိုင်ပြည်တွင်းကိုအာဆာအဖွဲ့စင်ဝင်လှုပ်ရှားနေတဲ့အတွက်ကြောင့်လူထုစိုးရိမ်မှုတွေမြင့်တက်နေချိန်မှာဒီလက်ခံရေးကိစ္စကအောင်မြင်နိုင်မှာမဟုတ်ဘူးလို့လည်းဆိုပါရယ်မောလွန်ကျူရဲကြရမယ်အဒီကတော့နိုင်ငံစားကွဲပြရမယ်လွန်ကျူရဲကြရမယ်မူလနေရာကိုပင်လင်းနေရာချတာမယ်အဲ့ဒါကြီးလုံးမယ်ဆိုရင်တော့လက်ခင်ဒေါက်ခဆီတွေ့လာမှာပါပြင်လာမှာပါမောရေဘယ်တော့မှလာမှာမဟုတ်ပါဘူးသူတို့တွေကိုမောင်တော်ဖက်မှာပြန်လေးလက်ခံနိုင်ရဲ့အတွက်နိုင်ငံတကာကလည်းဖိအားပေးနေတဲ့အတွက်မြန်မာဘင်္ဂလားဒေ့ရှ်နိုင်ငံအစိုးရတွေကကြိုးပမ်းနေကြတာဖြစ်ပါတယ်ချင်းမီနဲ့တောင်ပိုင်းမတူပြီးပလောဝလမ်းမပေါ်ကစစ်ကောင်စီတပ်စခန်းရဲ့ဂိတ်တစ်ခုကိုချင်းကကွယ်ရေးတပ်ဖွဲ့မတူပြီးကမနေ့ကမနက်ပိုင်းမှာတွားရောက်တိုက်ခိုက်ခဲ့ရမှာတော့အပြန်အလှန်ပြစ်ခတ်မှုတွေဖြစ်ပွားခဲ့ပါတယ်စစ်ကောင်စီတပ်ကနေ CDM ပြုလုပ်လာတဲ့စစ်သားတွေကိုရှာဖွေနေရင်းကနေထိတွေ့တိုက်ပွဲဖြစ်ပွားခဲ့တာပါဒီအကြောင်းအပြည့်စုံကိုတော့ခွန်နုတုံတရင်ဌာနက Cyber Corp ကတရင်ပေးပို့ထားပါတယ်မနေ့ကမနေ့၈နာရီခွဲလောက်မှာမတူပီပလဝလမ်းမပေါ်ကခလာရ300လေးတက်စခန်းရဲ့ဂိတ်တနေရာကိုချင်းကာကွေတပ်ဖွဲ့မတူပီကတွားရောက်တိုက်ခိုက်ရာကနေမိနစ်30ကြာနှစ်ဖက်အပြန်လန်ပစ်ခတ်မှုဖြစ်ပွားခဲ့တယ်လို့ချင်းကာကွေတပ်ဖွဲ့မတူပီမှပြန်ကြားရေးမှူး KMB ကပြောပါတယ်ခါလီကြရင်တော့ကျွန်တော်တို့အနေနဲ့လည်းနေမြင်ချင်းနေတာရှိရဲ့အော်ပုံမှန်တော့မဟုတ်ပေမဲ့ကျွန်တော်တို့ကအဲ့လိုမျိုးတပတ်မှတစ်ခါအဲ့လိုမျိုးတော့ကျွန်တော်တို့ကအများအားလုပ်လို့ရှိတယ်ဆိုတော့အဲ့ဒါလည်းပါတယ်နောက်ပြီးတော့အခုနောက်ပိုင်းကသူတို့ဖက်ကတပီးတွေကပုံများလာတယ်အခုနောက်တော့တယောက်ပြီးတဲ့အဲ့လိုမျိုးတချို့ဆိုတော့လက်လက်နဲ့ပြီးလာတဲ့ဟာတွေရှိတယ်ဆိုတော့ကျွန်တော်တို့စီမားတော့မရောက်ဘူးအဲ့ဒီပြီးလာတဲ့လူတွေကလည်းတော့ဆက်တော့ကျွန်တော်တို့နဲ့အဆက်တွေကမရသေးဘူးအဲ့လိုမျိုးတွေကကျွန်တော်တို့လည်းအဲ့လိုမျိုးသတင်းတွေရတဲ့ခါကျတော့ကျွန်တော်တို့လည်းရှာလိုက်ပါတာပေါ့လိုက်ရှာကြည့်တယ်ဆိုတော့အဲ့လိုမျိုးတရင်းတွေကသူတို့ဖက်မှာလည်းအဲ့လိုမျိုးအကြားတဲ့ခါကျတော့သူတို့လည်းသူတို့နေမီမှာသူတို့လိုက်ရှာတာလားဗာလားတော့မသိဘူးပေါ့အဲ့လိုမျိုးနဲ့ဖြစ်ခါကျွန်တော်တို့နဲ့ထိတ်တိုက်တွေ့တော့ဒါပေမဲ့သူတို့ဖက်ကတော့လက်ဦးသွားတာပေါ့အဲ့လိုမျိုးပေါ့မတူပီမျိုးမှာစစ်ကောင်စီတပ်သားတွေတပြည့်မှုမြပြလာတဲ့အတွက်ကင်းလဲမှုစစ်ဆေးမှုတွေပိုပြုတ်လုလာတယ်လို့ချင်းကာဝေးတပ်ဖွဲ့ကပြောပါတယ်အဲ့ဒီတိုက်ပွဲအတွင်းအင်အား30ခန့်ရှိတဲ့စစ်ကောင်စီဘက်ကတပ်သား3ဦးထိခိုက်ဒဏ်ရာအပြည့်အထန်ရရှိခဲ့ပြီးချင်းကာဝေးတပ်ဖွဲ့မတူပီကအထိခိုက်မရှိပြန်ဆုတ်ခွာနိုင်ခဲ့တယ်လို့ဆိုပါတယ်ပြီးခဲ့တဲ့ဇူလိုင်နှောင်းပိုင်းကမတူပီမြို့မှာစစ်ကောင်စီလက်အောက်ခံဒူရဲအုပ်အစင်းရှိတဲ့ရဲတပ်ဖွဲ့ဝင်တဦးကိုချင်းကာဝေးတပ်ဖွဲ့မတူပီကလက်နက်ပြည့်စုံနဲ့ဖမ်းမိခဲ့ပါတယ်ဤဘီလာအတွင်းမတူပီမြို့ထဲပွေးစခန်းကိုဒိခါဖြစ်တယ်မို့အင်အားလုံးရင်းနဲ့စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့ CDM မတူပီတို့အကြားတိုက်ပွဲတွေအပြင်းအထန်ဖြစ်ပွားခဲ့ပြီးနောက်လေးလာကျော်အကြာမှာခုတဖန်ပြန်လည်ထိတွေ့တိုက်ပွဲတွေဖြစ်လာတာဖြစ်ပါတယ်စစ်ပွဲတွေကြောင့်အိုးအိမ်ဆွန့်ခွာထွက်ပြေးနေရတဲ့ဂရနီပီကပြည်သူတွေဟာနိုင်ငံတကာအကူအညီပေးအဖွဲ့တွေထဲကတစ်ခုဖြစ်တဲ့ကမ္ဘာစားနပ်ရိက္ခာအစီအစဉ် WFP ရဲ့ထောက်ပံ့မှုကိုရရှိနိုင်ဖို့မျှော်လင့်နေကြပါတယ်။အသေးစိတ်ကိုတော့ကနရဝတီ Time သတင်းဌာနကမော်လေးမြာအစုစည်းထားပါတယ်။ Green DB ဒီမော့ဆိုမြို့နယ်နောက်ဖက်ချမ်းမှာဆက်ဆောင်နေတဲ့ဆက်ဆောင်ပြည်သူတို့ဖြစ်တဲ့ဒေါ်စိတ်ဖိုးလျနာဟာသူမတို့နေထိုင်တဲ့ဆက်ဆောင်စခန်းမှာမကြာခဏရိတ်ခါတွေပြက်လက်မှုနဲ့ကြုံတွေ့နေရတာကြောင့်နိုင်ငံတကာအကူအညီရဖို့မျှော်လင့်နေပါတယ်။ဖြစ်နိုင်တော့ကျမတို့ပြင်မထမ်းလဲလို့ကျမတောင်းဆိုချင်တယ်။ကျမတို့စီကိုလည်းရောင်းအောင်မြင်လာပြီးကြပါလို့ကျမတောင်းဆိုချင်တယ်။ကျမတို့ရစင်းရထားတဲ့အခွင့်အရေးလဲ
จะมาลูกค้ามาเมียเราคือเราจะมาลูกเลยปีท้ายสิ่งบนนอไอ้ดีคุยเลยยากเลยจะมาลูกเลยสุดชาวกาลันในจอด้วยทุกโมสุมอยู่ในกาสุดชาวเลยฮะสาวในยี่แค่แค่รีบีงวยเจี๊ยเจ้าเดรุเลยปุยใช้ลานียาเรือโดยใช้พลานากาสับเบียวไปเลชิมาลอยก็มีกูติ้งชาวนี่เลยสเปียชาวเรือด้วยกับบ้านสานายขาท้าวปากุญย์พวยพิเดวีฟบีกาแซนซีซากลาเบซาราริโกล่าสุดท้าวปากปีนี่เลยลูกลอยก็มีกาสเชาตัวอุสิกาในตียาไปยาเล็กกายาลูกนั่นจะมาลูกเพื่อนตะข้ามามีอย่างละจะมาลูกเลยสิยามันงานเที่ยงปีจูเที่ยงปีจูไปเลยจะมาลูกจะรู้วิวหนอสิช่องเจ็ดจูบัวจูโกงเนี่ยจะมาลูกจะมาลูกเลยยาอ่องจะมาลูกสิเลยลาปิจ้าบ้าลาไข่สิชินเลยยาไข่สิชินเลยบ่ตัวเป็นแม่ดูมอสมอยู่ในด้วยชีสชาวริซิกุระ WFP เอท้าวแป้มุตส่งเดียไม่ยาวชิบุโลดูมอสมอยู่ในสชาวสักแห่งก็กำมือดีเวจูพิเดะอุจจอนิกาอคุโลเปียวบาร์เลยเมียแค่คู่กูคู่ในนี้จ่อตรงนี้ที่เราเมียแค่กูเราเปียวแค่เรื่องดีมอสวันละพุ่งสุดคือสิ่งมันเป็นสิ่งแค่เดียวถึงกับแต่เบื่อสิ่งละดังนั้นคนไม่ยาวละเรื่องตอนนี้เชื่อหูนั่นเสียที่มันสิ่งสังเกตุได้เลยดีมอสแค่ตุ้มยาวลาวแต่แกตุ้มนั่งแกนดีมั่วสุกะแค่วันละอย่างเนี่ยสุกะแค่ที่ทับที่ทับเองอันนี้สุกะไต่ปุ๋ยพี่ป้อนเลยทุ่มสุ่มยูเน่พรุ่งสุ่มยูเน่ได้รีมาชินิจาระพี่ป้าเลยสิ่งของสิ่งเล็กๆเลือกตาชาบ้ามุ่งเป็นนาปูเปลือกจีทวาลามุ่งเนื้อดูในงานยิ่งมีเงินมูลค่ามุ่งเป็นเรื่องมาโรเราว่าฉันเลือกงานหน่วยเปลี่ยนชาบ้าแค่จงเนียร์เรื่องฉันไปเชนหน่วยกาแต่หน่วยท้ายมุ่งเปลือกจ้าบารีอาทิตย์สิ่งกูรอไม่เห็นลามุ่งอาเดนเซปีชาบารีเราว่าฉันเลือกงานนี้กูมุ่งเป็นมาเนี่ยสิ่งเสด็จมาลากันเนี่ยมีลาที่เลือกงานจานาพี่พี่เมย์ที่นี่มาโรจวนเจนเลือกตาชาบ้ามุ่งเนี่ยเป็นนากูจีเจย์สายเนียร์บารีโรบาชันลงเงินเลยฮะลูกตาติดติดคอยอยู่ลุ่มยาดาเยี่ยนชีพิตาจวนจีลูกตาดีกาเลยกงสินน้องสาวแดงจิมเยมูเน่สาวุนี่เย่ขัดเคดีจ้าแต่เพื่อนเงินเนี่ยมาต่อยอลลูกไก่เนี่ยตัวลูกตาชาบาลาลาวะโรบาชันชินต์อูการอเนี่ยแค่โรบาจวนจีลูกตาดีฮะลูกไก่เอซิมพีเดียตัวแต่เพื่อนเงินเนี่ยกูต่อยอลลูกไก่ลาจ้าดูแต่ชาตายเนี่ยปีเนี่ยก็ลูกตมาดีกาเลยคอยอยู่ยาขัดเคดีจ้าจวนจีลูกตาชาบามูเน่จูนียาเนลูกเปียวบารแล้วมาชาบ้ามัวนี่ใจจงเนี่ยกับพี่ลูกเลยสิโรบาร์เย่ลูกกันลูกตาตงอ่ะโอ้ลูกตาเด็ดตามตะตงอะไรมาแล้วค่ะจ้าโรนี่ใจเราดีแค่แค่สิ่งที่มาไปเลยลูกชิ้นนี้จ้าเลยสิพ่อมาพี่มาลูกสาวลูกชิ้นพี่เจ้ามาพี่เราเลยงั้นแต่ละพี่แต่ละพี่ลาบเลยน้าพี่เราโหปลุกเราไม่แต่มาได้ลูกเด็กเงยได้ลูกเด็กท้ายกูท้ายกูเนี่ยไปเลยมุมพี่เนี่ยมาเราชัวร์มาไปพี่มิวมาไปพี่เป็นเนี่ยไปพี่แต่จีเยอโอ้นะสีวายเราได้รู้ล่าวจังนะถ้าเป็นรบจวนเจนเราตาดีกูปีเกเรนิกาสีชิคานี่เนี่ยแต่เป็นกูสัตว์ต้องเจ็บปีเกเรบีเมและสีจวนเจนเราตาชาบาลาดาจาวแต่เป็นกูสังอาเจที่ตัวบีเมสายเอาลูกแก่จานมาชิจาร์ดบุรุตุกัสเซบิโอบาร์เลยรบจวนนี่มาเราตาอาหารเดมชิโดเรตัวเราตาอัติดีกูชาพูนียาตุลูเราตาอัติมียาบากาแชมเปย์ท้าแม่ชินีพิลานายเนลูรบจวนชินอูกาบิโอบาร์เลยดีกาละลาบาชามาไดน่ะลูกมามุยดานไหนมาเลยแล้วลูกมาเจ็ดเดือนสุราเนี่ยที่เจ็ดเดือนลงงานกันยากมากเลยแค่ไปตัวมาเพราะแค่ไม่เชื่อไปเลยมียามาบ่ลาบาไปราว่าจวนจีนลูกตาชาบาลาราชาราว่าลงงานดีกว่าพี่ว่าเปลี่ยนเลยเล็บไปปวดตัวอ่ะแค่แค่สีลาตัวลูกแต่แม่เชื่อถือลูกตาไม่ยากมากเลยแต่นั่นจะไปน่ะลูกกันยามาพิเศษตัวราว่าทุกคนติดติดตัวจะเสียหลังในเรื่องราว่าเชื่อชีดีก็สูจ้าบาร์เลยมุมนี้ฮะโรบาไซบิโอเอกางาเดินจ่อชีเรียพินเนตคู่พี่ปีนี่เส้นโรบาแตนเชนแต่เต็งจ่อทวีชินิกาโรบาแกน่ากันในอเมริกันดอลลาร์แตนเนจีวิงเวียชินิดาบะทับิเมโรบาแกน่าฮะอาณาเต็งกลาด้วยสิ่งสิ่งแกนแต่เชื่อด้วยเอพีมัวด้าลุยมาริจาวเนลเลมทูนายพินิยาบาร์เลခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။